ထရောင်မှာရှိတယ်နတ်သမဟုတ်မဲတော့ဗမာတွေမကောက်ထိုင်းနေပါယုံကြည်ကိုးကွယ်နေကြတယ်ယုံကြည်ပါကိုးကွယ်ပါဒါကိုယ့်ရဲ့စိတ်ကြိုက်ကိုယ့်ရဲ့လွတ်လပ်ခွင့်ပဲဒါဒါပေမဲ့ရုပ်ရှင်ကရိုက်နေကြတဲ့သူတွေရှိတယ်ကိုညာနဲ့ရုပ်ရှင်ကဆိုပြီးတော့သာသနာပြုတယ်ဆိုတဲ့အတုံးထုံးတွေတွေ့နေရတယ်သာသနာပြုလုပ်ငန်းမှာဒါသူတို့အားပေးကူညီနေတယ်သာသနာပြုလုပ်ငန်းတွေလုပ်နေတယ်ဆိုတာမျိုးတွေ့ရတယ်ဒါသာသနာပြုတာမဟုတ်ဘူးနတ်သမိုင်းကရိုက်တယ်ဆိုသာသနာပြုတာမဟုတ်ဘူးသဒ္ဒနာပြုတယ်ဆိုတာမြတ်စွာဘုရားရဲ့တုတ်ဝင်းနေအကြံလောက်အောင်ပုံကတူးလို့ဦးဇင်းဂုံတင်လိုက်တာဦးဇင်းတော့မသိမမီးတော့တခွန်းတော့တော်ပါမလိုအပ်တော့လိုအပ်ရင်လိုအပ်တော့လုပ်တယ်ဒါကြောင့်လာအောင်မဲ့လို့လေဖိတ်ခေါ်မှုကိုလာခဲ့တယ်ဦးဇင်းကအလူခံတဲ့ပုံကတကယ်ကြီးလူပြတခွန်းမှမပေါ့ဟုတ်တယ်မလားခွန်ကြီးတမားတွေတွေ့ရင်တော့ငါဘာတော့လူအောင်မှဆိုရရွေချက်ကရှိကြတယ်ဦးဇင်းဖိတ်ထားကွာဒါတွေ့လည်းမဟုတ်ဘူးအဲ့တွေ့လည်းဘာမှမဖြစ်ဘူးဒါပေမဲ့ဓမ္မဘဝရောအချူကြီးတောက်လိုက်အောင်လူအားတို့ဥစဉ်ရလဲပန့်ဘူးอ่ะဥစဉ်ရလူအမှုလဲတခါကြီးကသာနာကိုစောင့်ရှောက်ဆရာတကာအပြန်လာဥစဉ်အခုလုံနေတာတွေကသာသနာကိုစောင့်ရှောက်နေတာဆရာတယောက်နေနဲ့တကာတယောက်နေနဲ့ဖောက်ပြန်တာသူ့အပိုင်းခုနလိုနတ်ဘေးရင်ဘိုးတော်ဂိုင်းအားလုံးကိုမိတာဥပါဒံနဲ့ရှင်သောဘဝဆရာကြီးပါအပါဒီခုနေပဲပြောလိုက်လို့ရတယ်ဥပါဒံကင်းတဲ့ဘဝဘလောက်ချမ်းသာလဲဆိုတော့ဆရာကြီးလည်းမသိနိုင်သေးတယ်လို့ရွှေတကုံခြေရင်ရွှေတကုံအောက်မှာလို့သူဘလို့ပြောပြောသူရတဲ့တရားတွေနောက်ကလိုက်တိုင်းဖြတ်ခနဲ့ညံထိုးလိုက်တော့တီလွဲလေးလွဲလွဲကုန်လို့ပြောတဲ့စကားမှာကြားမိမယ်တင်တယ်နော်တီလွဲလေးလွဲလွဲသွားဦးစင်းလိုချင်တဲ့ပင်ပွိုက်ဦးစင်းလည်းအိမ်တော်ရှိတဲ့သာသမီရှိတယ်ထိုက်တန်တဲ့ဘဝအကုန်လုံးသူတို့ရရှိကြပါတယ်ဒါကြောင့်တရားကြီးအလိမ်မခံနဲ့တော့ရိုးရိုးလေးဥပါဒံလိန်တော်ခန္ဓာပြောတော့ဘာဝကျော်ဟိဘာညာအဲ့လိုမပါဘူးဦးစင်းကအဲ့ဒါလွတ်စေချင်တာနဂါတိုက်ကြိုက်တာလားတရားကြီးဦးစင်းကိုမေးလိုက်တယ်ဘာလို့မြင်ကြောက်လို့မြင်ကြောက်ပဲဒါပေမဲ့ तू ကတိမ်မကြီးဆိုလို့ပဲလို့ तू ရင်မှာအဲ့ဒီအယုတ်ကို तू တလို့မြင်လို့ तू ဆုတ်ကင်မိလို့ဒါနဲ့အတူခုနလိုဦးစင်းက तू အကြံနေပြီးပြရှိတယ် तू ထားတဲ့ဟာလေးတွေဖိုင်ကြီးလောင်းပလိုက်လို့ရတယ် तू သမိုင်းနေသိလားတရားကြီးဦးကျော်ဟင်းဟာဟာတွေကိုဦးစင်းကအခုခက်မှာတရားကြီးလည်းခက်ကအပြောင်းလဲရှိနေတိုင်းမတရားအမတရားမှတ်တမ်းတွေကိုအကုန်လုံးမူနဲ့လောင်းလို့ရတယ်။ရင်တော့တော့ဥစဉ်တို့မျက်နှာရုပ်ထုလေးကိုလက်နဲ့တက်တက်တက်နဲ့ထူတာမဟုတ်တော့ဘူး။စီဒီဇက်တဲ့ထဲဖရောဆက်နဲ့လုံးနဲ့တခါရုပ်တွေပေါ်လာပြီ။ဒါလိုပေါ့ဖျားရုပ်တော့ပြန်ဖာလို့ရတယ်လို့အဲ့လိုပါပဲတကားတော့ဥစဉ်ဘာကြောင့်လုံးလဲတစ္ဆာမှန်မှုပဲတို့ရတယ်။ဟုတ်နော်တစ္ဆာလေးပါမြတ်တရားရှိတယ်။တမှုတိတစ္ဆာပရမတ္ထတစ္ဆာရှိတယ်။အဲ့ဒီတစ္ဆာကိုတမှုတိကိုလည်းသိမယ်ပရမတ္ထကိုလည်းနားလည်မယ်။အဲ့တော့မှန်ကန်တဲ့တစ္ဆာနိရောဓတစ္ဆာစိုက်ရေးပါလေတို့ပြောပါကြည်ကြလေးပြောနိရောဓတစ္ဆာဒီလိုပြောဘူးတဲ့ရှိအောင်ကိုပြောခိုင်းတာခေါင်းငိမ့်လို့မရဘူးဟုတ်တယ်မလားလောကမှာနိရောဓတစ္ဆာကိုမသိလို့ဥစဉ်တို့ဒုက္ခတန်မြာလဲတာခုနကဒေါ်ညွတ်ညွတ်နဲ့ကလေး၅ယောက်သူမရနဲ့ပဲသူများမွေးတော့ဥစ္စာသူကနေတိုင်းကြွေးပြင်းနေလိန်တော့ခံရသေးတယ်ဟုတ်တယ်မလားအဲ့ဒါသမုဒိယတစ္ဆာရဲ့ဒုက္ခတွေလीဟုတ်တယ်မလားအဲ့တော့သူပြောတာဟိုမယံအတယောက်နဲ့ကလေး၅ယောက်ဖဲပြီးတော့တော့တပည့်၁၀တယောက်တင်းတာတပည့်၁၀တယောက်ကိုကြီးလို့ကိုမဝသေးဘူးဟမ်ဒါနဲ့ပဲအလုပ်ဒီဆက်လုပ်နေရဒါမဲ့တမိုင်းတစ်ခုတော့မွေးဖွားနေတယ်ခုနရုပ်ရှင်၅ပေါင်း၄၀၀ဘာညာပြောတယ်အဲ့ဒါတူစီရင်ပြုစုပါဗျာဟမ်ဗီဒီယိုစီရင်ပြုစုထားမှာပါတယ်ဒီလိုရတဲ့တမိုင်းရောင်းမှာအကုန်ပါ No အဲ့ဒါဒီနဲ့ပတ်သက်တဲ့အကုန်လုံးထားနိုင်ရမယ်နောက်ဆုံးတခါကြီးတင်းတောင်းရုပ်ရှင်နဲ့အစီအုံကိုတွားပြီးလူပလန်နေရမယ်မှတ်တမ်းနေလေဦးစင်ကူဒါလေးတင်တယ်ဂိုင်းလက်တင်တာအခုဦးစင်တို့သိနေထားတယ်ဦးစင်မကိုတကားတော့ခုနနောက်လိုက်တော့တကယ်ကိုဦးစင်မ50လုံးရှိတာတင်ပါဘူး50လုံးကဝန်ခစ်တီတော့မပြောနဲ့တော့ 4K 2K အများကြီးပဲအမေရိကသွားခဲ့တဲ့တော့အကုန်လုံးခမပြန်မကြည့်တော့တချို့လည်းပြက်ထားပါတော့အဲ့ဒါသူ့လို့ကို့လို့ကိုလုံနေတယ်အဲ့တော့တကားတော့ပြောချင်တာဦးစင်ကို့လို့ကိုလုံတယ်အခုပြောရင်ဦးစင်တရားမဲ့အောင်မပြောစော်ကားအောင်မပြောတကားကြီးဦးစင်ပြောတဲ့အထက်မှာစကားပြောလို့အကောင်းဆုံးဟမ်းမပြည့်စုံဦးစင်းရဲ့ဟိုပင်းရှော့တွေထက်လိုက်မှောက်လဲသွားတာ
သူမှအဲ့လိုစိတ်အဲ့ဒါတိတယ်ဗျာဒီတော့လမ်းမှာလည်းပြောပြတယ်ဗျာနေဘယ်လိုပြောဒီလိုဘာလို့လမ်းမှာပြောပြတာဆရာတော်ကဒီလိုဒီလိုရှိတယ်ဘုံဘုံဒီမှာတခုရှိတာကဒီလိုလည်းတစ်ခါလေးကြုံတတ်ပါတယ်ဟုတ်ဟုတ်ဘုစကားတခုပြောလိုက်ရင်ဥမာမပိတာတဲ့စကားတွေတစ်ခါလေးနည်းနည်းလွှဲတဲ့စကားတွေလို့ပြင်ဘုံဘုံကဒါအောင်ချက်ချင်းထောက်ပြီအဲဒါမဲ့ तू ကသူ့ကြတော့စကားပြတ်သွားတဲ့အတွက်ကိုဆုံးကြလက်ကျိုးထိုးပြီးတော့တင်းမင်းနေတာပဲဟဲ့ဘုံကြီးကဂျာဖြစ်တယ်လို့ဖြစ်တယ်ဗျာမင်းတို့ဘုံကြီးကမင်းတို့ဘုံကြီးကလူတကာနဲ့ပိုက်ရန်ဖြစ်တော့ဆိုအဲ့ဒီလူလည်းတွေးတော့မြင်ရပါလေဗျာဒါလည်းဒါကိုယ်ကိုလူတကာကြီးကိုယ်တိုင်တွေးတော့အဲ့သဘောပါလားမပါဘူးဗျာမပါဘူးဆိုတာကဒါကဟိုဆရာကျော်ကျော်ပေါ်လည်းမူတည်တယ်ဘုံဘုံပေါ်လည်းမူတည်တယ်ဆရာကျော်ကြီးတော့ကဘုံဘုံမေးတာကိုလူတာတဲ့တော့ပေါ်ဖြစ်နေတယ်ဟုတ်တယ်နောက်ပြီးတော့ဦးစင်းတော့ကြိုက်တယ်မေးပါသူကဒီလိုတော့ဟိုဆရာကျော်ချက်ထားတဲ့စာမဟုတ်ဘူးအံ့ပြောပါအောင်စကြုံကြတဲ့တော်ဘူးလားတော့လောက်ရှိနေဆိုတော့ဟောလားရှစ်လတန်းတော့ရှိအဲ့မဲ့ဒီလိုဒီဆရာကျောင်းတော်ကိုအဲ့ဒီမှာသွားရေးဆရာခေါ်လို့ခေါ်မှသွားတယ်ဒီတိုင်းလို့မသွားဘူးသွားတဲ့ခါကျရင်ဆရာကျော်ပါမေးမယ်ဆရာပါရှိတယ်အဲ့လိုဘယ်တော့မှမတိုက်ခဲ့ဘူးပြောရင်ပြောရင်လည်းဒါမလုပ်ဘူးဆိုတာဒါဘာဖြစ်လို့မလုပ်တာလဲဒါဒီလိုရှိတယ်ဆိုတာခုနကသူတို့ဘုရားအောက်ထဲကိုဆင်းသွားတဲ့ကိုယ်လေးဆိုတာလည်းဒီလိုသူကပြောခဲ့တာပါဗျာအာပထမဦးဆုံးကဆရာကျောင်းတော်ကအဲဒီတော့ဘာမေးလို့မေးတာအဲ့ဒါလည်းစားတယ်အေးဟုတ်တယ်ဟုတ်တယ်အဲ့ဒါပါတယ်အဲ့တော့မင်းဒီကိန်းတော့ဘူးဗျာဒီကိန်းတော့လင်းနိုင်ဦးပါဗျာကိုလင်းလင်းနိုင်ဦးပါကိုလင်းနိုင်ဦးအနေနဲ့အခုဦးစင်းတို့မေးတဲ့ထဲမှာဒကာကြီးရိုးရိုးလေးရဲ့ဒီနှစ်ခုကခက်ဖြစ်နေတယ်ဆိုတာမရှိတယ်အချို့ကတော့အပြောဆိုလေးပေါ့ဘဘူပိကလည်းဘဘူရင်တာနဲ့ဆရာကျောင်းကျော်ပြောတာနဲ့ဒကာလေးကျတော့ဆရာကျောင်းကျော်ကပုံမှန်လေးပြောလိုက်တယ်ပေါ့ဒါဘဘူတခါလေးအကဘာပြောလိုက်လဲမသိကြဘူးနောက်ခုကဘုံဘုံကဘာလဲဆိုတော့ဒီဟာကမသေးကြတဲ့ဇာတ်လေးဆိုရင်ဘုံဘုံတေချာမသိလိုက်တဲ့ဟာဆိုရင်ဒါဘုံပြတ်တတ်တဲ့ယူရလို့ယူရတယ်ချက်ချင်းပြန်ကောက်ပေးတယ်ဘာလဲဒါဘာဖြစ်လို့ဒီဟာဘယ်လိုရှိကြလဲဒါဘာဖြစ်တာလဲဒါတာမျိုးတွေကတော့အားဒီတော့ကြောက်ပါတယ်မင်းဗျာလေးတခုကဒကာကြီးငပြောသီးနဲ့ဇပြစ်သီးကိစ္စကိုဒီတော်တော်များများဥစဉ်ပြောထားဘူးလေဒါကြိုက်တယ်မှာပဲဖြူသွားရမှာဒါမှမပြောသေးရဒါမှဟိုပြောတယ်ဇပြစ်သီးဇတိတိပါဇတိတိပြောတာလည်းဇတိတိပဲဖြစ်တယ်။အဲ့ဒါကြီးဆိုတာကလည်းဒီပွဲကတ်ထားတဲ့ဟိုဖျားကတ်ထားတဲ့ဇတိတိကြောက်ဖြစ်တယ်။ကြောက်ဖြစ်နေတယ်ဇတိတိ။အဲ့ဒါလေးပဲကြနေတဲ့ဟာလေးကိုအဲ့လိုပြောတယ်။ဒါပေမဲ့လူတွေကကားပြီးတော့ပြောကြည့်ပြောတယ်။အဲ့ဒါလည်းဒီလိုပြန်ပြီးတော့တခါပြန်ပြီးရှင်းရပါတယ်။ဒါပေမဲ့ဒီလိုတော့အချင်းချင်းဟိုဟိုလိုစောက်မိတာတော့မဟုတ်ပါဘူးလေ။ဟောတကွတချို့ကတော့အကျိုးရင်းကျိုးဖဲ့ကျင်လို့ပြန်ပြီးလုံမယ်အဲ့ဒါလုံမယ်ပြန်ဖြတ်မယ်လေရှိအောင်ရှိမှာပေါ့ဟုတ်ဟုတ်ရှိတယ်ဗျရှိတယ်ဗျရှိတယ်ဗျဆိုတာအဲ့လိုပါ6လောက်ရှိတယ်ရှိပါရှိပါအဲ့ဒါလို့ပါ6လောက်ရှိတယ်ဟုတ်လို့သွားတဲ့လူတို့ဥပမာပေါ့ဒါကနာကျိုးတော့ဖြည့်စည်းကျင်တဲ့လူတို့အဲ့ဒီမှာသူကဘာလို့ဆိုတော့ပြောလိုက်တဲ့ဥပဒေစီကဒီ9မိနစ်10မိနစ်6မိနစ်တည်းကသူတို့စက္ကန့်ပိုင်းပဲဖြစ်ဖြစ်10မိနစ်လောက်ဖြစ်ဖြစ်သူတို့လိုချင်တာပဲတင်လိုက်တယ်ဒီလိုအမင်းမှာဆရာဘာတော့ဒီလိုပြောနိုင်တယ်ဆိုတာရှိတယ်သူတို့ကအဲ့ဒီဟာမပါဘူးကျွန်တော်တို့ကဒီလိုတို့ကစကားပြောရဲဆိုရင်ဒီလိုမလုပ်ဘူးဆိုပါပဲကျွန်တော်တို့မလုပ်တာလေဒီလိုစဉ်းစားတာဒီလိုစဉ်းစားတာဘာကြီးတွေ့လဲဘုရားဘုရားဘုရားဒီလိုနေခဲ့တာဒါပေမဲ့သူတို့ကြတော့အဲ့ဒီကစာထိုးလိုက်တာရောအပြည့်လိုချင်တဲ့ဟာပဲတင်လိုက်တဲ့ခါကျတော့ဒါကတစ်ဖက်လူကြည့်ရင်ဒါဘုရားဘာသာဝင်ကြီးကြည့်ဒီလိုကလူလိမ့်မယ်လိမ့်နေတာပဲမဖြစ်နိုင်ဘူးလို့ပြောမယ်နောက်ပြီးတော့ဆရာတို့ခုသူတို့ဟိုမသိတာလားဆရာ88နှစ်ဆိုတော့သူတို့ကဒါတည်းဘယ်မှဆော့ပြတာပဲငူလာမဲ့ဦးစင်းအနေနဲ့ကြာဒကာကြီးထဲမှာပဲပါတာပါသူကိုယ်တိုင်းဒကာတော်ကိုယ်တိုင်းနှုတ်ကပြောတာ1980လောက်ကမင်းတို့ကြာဦးတယ်မလားကွာကိုရင်လေးဝင်သွားတယ်ဆိုဦးစင်းကပါအဲ့ဒါလေဒီလိုတည်ပြီးတော့မေးတာမဟုတ်ဘူးပြာဒီလိုအဒီအယုတ်လေးကိုဒီတော့ဒါကြီးက1980လို့ပြောတာမဟုတ်ဘူးလားဟုတ်ပါဗျာမို့80ကိုမပြောဘူးအဲ့ထဲမှာတော့ဦးစင်းကလည်းအဲ့လိုကြာတာကအဲ့ဒီရှိုးဘုရားတွေကိုရောက်ခဲ့တယ်အသက်ကအဲ့ဒါပဲနောက်ဆုံးကြာဘာလဲဆိုအဲ့ဝိုးစက္ကူနဲ့80နဲ့ဆိုချိတ်လိုက်တော့ဒီစလုံးနဲ့ဒီဖရားလေးကနေအဘအချိန်ကြာမြင့်စွာနဲ့အဘဟလာငါ့ရဲ့ဝိညာဉ်ခါအာကိုရောလည်းကိုပဲပြောင်းနေရတော့ဆန်ကားကိုချိတ်ခဲ့ပြင်းနေအလွန်ကာလတွေတော့မြန်မာပြည်သူတွေကြာမှာအကြောင်းအရာတစ်ခုကတော်တော်လေးကိုပြန်နှံ့ခဲ့ပါတယ်အဲ့ဒါကတော့ကိုရင်းလေးတစ်ပါးဟာရှေ့ကုန်းစီရီယောမြကြီးရဲ့ဌာနတိုက်တဲကိုဝင်ရောက်သွားခဲ့တယ်ဆိုတာပဲဖြစ်ပါတယ်မြို့ဘာသာတာနာတို့ခုလုံးလို့ပြီးမိမိကောင်းစားရေးအတွက်စော်ကားနှောက်ရှက်ဖြစ်စည်းသူများကိုဖော်ထုတ်ကာစီကာဝယ်ပြီးလေမိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမီရွေချက်နဲ့တန်တိတန်ချပြီးတော့
မြို့ဘာသာတာနာအတွက်ဆောင်ရွက်နေပါတယ်။